ဝိပဿနာဉာဏ်ဖြင့်ထွန်းထွန်းသိအပ်တဲ့ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကိုညာတတ်အဲ့ဒီညာတတ်ခေါ်တဲ့ဒုက္ခသင်္ခါရတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်းတင်ပြီးတော့ဝိပဿနာရှုရမယ်။ဘာကိုရှုလဲ။ဒီသင်္ခါရတရားတွေရဲ့အပြည့်သက်တဲ့ကိုအာရုံယူပြီးတော့ရှုရနော်။ညာတတ်ခေါ်တဲ့ဝိပဿနာဉာဏ်ကိုလည်းတစ်ဖန်ပြန်ပြီးတော့ဝိပဿနာရှုရတယ်။အဲ့ဒီဘိမ့်မှာဝိပဿနာဉာဏ်ကတော့ရေပုံရအဖြစ်မနောဒရဝဇံကတစ်ကြိမ်ဇောကခဏချင်းဖြစ်တတ်ပါတယ်မနောဒရဝဇံမှာစိတ်စရိတ်စနေလုံးအနိစ္စဖတ်တာဝေဒနာတင်ညာစေနာအင်္ဂကနာသမိဒမနတိကာရဥဒ္ဒဝိစရအဒီမောကဝရိယဆိုပြီးစိတ်စရိတ်စနေလုံးဇောဒီမှာကတော့ဇောစိတ်ရဲ့ခဏတိုင်းမှာရေပုံရအဖြစ်ပေါ့လေဉာဏ်ပီတိနှမျိုးလုံးရှင်ခဲ့ရင်တော့ဘုန်းကြီးတို့ကရေတွက်ပြခဲ့တဲ့ဇာနန္တရား34လုံးနဲ့အလတ်တူညီနေတဲ့စိတ်စိတ်34လုံးပဲဖြစ်ပါတယ်နော်အာယုန်ချင်းတော့မလို့ဘော့ဇာနန္တရားတွေကဇာရဲ့အရှုကအာယုန်ဖြစ်တဲ့အာနဘာနပြိဘာကတမိတို့လိုအာယုန်တွေကိုထုတ်ပြင်းသိတယ်ခုဒီဝိပဿနာဉာဏ်ကြတော့မိမိရဲ့အရှုကအာယုန်ဖြစ်တဲ့ဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအနတ္တအခြင်းအရတွေကိုထုတ်ပြင်းသိတယ်အာယုန်ချင်းတော့ဘယ်လိုဘုစိတ်စိတ်ရေတွေ့ချင်းတူနေတယ်နော်အဲ့ဒီ34လုံးကိုလှန်ကြည့်လိုက်တော့လေတလုံးစီကိုခပြပြရှင်းရှင်းလင်းလင်းကိုတွေ့တယ်အစွန်းနဲ့အပြုံလည်းကြီးမကွဲမင်းနဲ့တွေ့တာမျိုးမဟုတ်ဘူးမနောဒရဝဇန်ကြည့်လဲတွေ့တယ်ဇောအသိသိကြည့်လဲလက်စိတ်တခဏတိုင်းမှာမြင်နေတယ်အဲ့ဒီအချိန်ခါမှာအာရမဏခဏလည်းပြုံးသွားပါတယ်နော်ဒါကြောင့်ခဏအလုံးကဒီဝိင္ဒညာရောက်တဲ့အချိန်ခါကြတော့မှအပြီးအတိုင်ပြုံးတယ်ရှင်းပိုင်းမှာကတော့ရှုလိုက်နိုင်တဲ့တရားတွေမှပြုံးတယ်မရှုလိုက်နိုင်တဲ့တရားတွေလည်းရှိတယ်ဒီဘိမှကတော့မိမိဗေဒညာကိုမဆိုရှုလိုက်အကုန်လုံးခဏပြုံးနေရှုလိုက်တဲ့တရားတိုင်းမှခဏအတုံးခဏဘာမှမရှိတော့ဘူးအဲဒီလိုမရှိတဲ့အချိန်ခံကြတော့မှဒီဘင်ကဉာဏ်ကနေစပြီးတော့ဟောအထက်ပိုင်းဝိပဿနာဉာဏ်အလုံးကအလားတူပဲဒီသင်္ခါရတရားတွေရဲ့အဖြစ်ကိုပဲရှုနေတာပဲနော်အဲဒီတော့ယံခအတိတ်ယံခအနာဂတ်ယံခပိစုံပါယံခဣဇ္ဇတယံခဘိဒ္ဓယံခယုတ်တရားယံခနန္တရားယံခခန္ဓာ၅ပါးယံခအကြောင်းတရားယံခအကျိုးတရားစသဖြင့်အဲ့ဒီသင်္ခါရတရားတွေကိုလှည့်ပြီးတော့ယံခအနိစ္စလက္ခဏာယံခဒုက္ခလက္ခဏာယံခအနတ္တလက္ခဏာတင်ပြီးတော့တွင်ကြီးရှုနေရရှုလိုက်တဲ့အချိန်ခါမှာဘယ်လိုဖြစ်လာလဲဘယဉာဏ်ဆိုတဲ့ကြောက်တတ်တဲ့ဉာဏ်တစ်မျိုးပေါ်လာတယ်ဉာဏ်ဟာကြောက်တတ်ပါသလားလို့ဒီလိုတော့မေးစရာရှိတယ်ဒီကကြီးတွေနည်းနည်းဥပမာလေးနဲ့ပြောရင်တော့နည်းနည်းနားလည်မယ်နော်ကဘာမထင်ရှားကြောက်ကြောက်နေတဲ့အမတန်ကြောက်မဖွယ်ကောင်းနေတဲ့ပုဂ္ဂိုလ်တူရှိတယ်ဆိုကြပါစို့နော်အဲ့ဒီပုဂ္ဂိုလ်ကိုအကြောင်းကြားလိုက်ရင်ဒီပုဂ္ဂိုလ်ကသိကြောက်ဖို့ကောင်းတယ်လို့ပြောတာဒီကကြီးတွေတကယ်ဉာဏ်သူ့ကိုကြောက်နေတာဟုတ်လားမဟုတ်ဘူးကြောက်ဖို့ကောင်းတယ်လို့အတိမှပြုတာပဲဟုတ်တယ်မလားအမတန်ကြောက်စရာကောင်းတဲ့ပုဂ္ဂိုလ်လို့အတိမှပြုတာအဲ့အတိမှပြုတဲ့ဉာဏ်ပဲနော်ဒီသင်္ကရာတရားတွေကပြောပြောနေတော့အော်ကြောက်မွေဖွယ်ကောင်းတဲ့တရားတွေပါလားလို့ဒီလိုအတိမှပြုတဲ့ဉာဏ်ပဲဒါကြောင့်အနိစ္စတောမနတိကရောတောနိမိတံဗယတောဥပါထာတိအနိစ္စတောအနိစ္စအဖြစ်မနတိကရောတောနှလုံးသွင်းရှုပွားနေသောပုဂ္ဂိုလ်ရဲ့တဏ္ဍာ၌နိမိတံသင်္ခါရနိမိတ်ကိုဘယတောကြောင့်ွယ်ဖွယ်ပြီးအဖြစ်ဥပါထတိထင်လာ၏ဒုက္ခတောဒုက္ခအဖြစ်မနတိကရောတောနှလုံးသွင်းရှိပွားလျက်ရှိသောယောဂဝဆရာပုဂ္ဂိုလ်ရဲ့တဏ္ဍာ၌ဘောတံဘဝအလုံးလုံးရဲ့ဖြစ်မှုဘောတံသဘောတရားကိုဘယတောကြောင့်ွယ်ဖွယ်ပြီးအဖြစ်ဥပါထတိထင်လာ၏အနတ္တတောအနတ္တအဖြစ်မနတိကရောတောနှလုံးသွင်းရှိပွားလျက်ရှိသောယောဂဝဆရာပုဂ္ဂိုလ်ရဲ့တဏ္ဍာ၌နိမိတ်တင်ဆက်သင်္ခါရနိမိတ်ဒီလကောပုတင်ဆက်ဘဝအလုံးတို့ရဲ့ဖြစ်ချင်းဘုဒ္ဓသဘောတရားဒီလကောဘုရားတော်ကြောင့်ပဲဖွယ်ကုန်သောဘေးအဖြစ်ဥပါထတိထင်လာ၏ဒါကပရိသမိရမေပါဠိတော်စာမျက်နှာ258ဝိသုဒိမေအထင်္ဂရဒုတိယအတွက်စာမျက်နှာ283မှာဟောကြားထားတော်မူတဲ့အချက်ဖြစ်ပါတယ်နော်ဒီတော့ကြောင့်ပဲဖွယ်အနေနဲ့ဉာဏ်နဲ့မှပေါ်လာပြီအဲ့တော့ဒီနေရာမှာကြတော့ဏိမိတ်တကတော့ဏိမိတ်တံဒီသင်္ခါရဏိမိတ်တအတိဒါနာကတပိစုံဗန္ဓသင်္ခါရဏမေဝေတံဒီဝေစနာဏိမိတ်တဆိုတာကတော့ဒီဘိမ့်မှာသင်္ခါရတရားတွေကိုပဲပြောနေတယ်အတိဏကပိစုံဗန္ဓလို့ခေါ်ဆုံးအပ်တဲ့ဒုက္ခသစ္စာသမုဒယသစ္စာခေါ်တဲ့သင်္ခါရတရားတွေကိုပဲဒီမှာဏိမိတ်လို့ပြောဆိုလို့ရင်းဖြစ်တယ်အဲ့ဒီဏိမိတ်ဒီအပေါ်မှာတော့လည်းပဲစိတ်ကကြောက်မဲ့ခွဲဘေးအဖြစ်နဲ့မြင်လာပြီးဘဝမှာသွားဖြစ်ရမှာဆိုသိကြောက်တယ်မေဘိုင်ချင်းနောက်တက်ထဝင်ရမှာကြောက်တယ်ဟုတ်တယ်မလားမကြောက်ဘူးဆိုတဲ့ပုဂ္ဂိုလ်ကတော့ဖြစ်ဖို့သေးကြပါတယ်နောက်ထပ်ဝင်ရဖို့သေးကြတယ်သူကကြောက်မှမကြောက်ပါဘူးဟုတ်တယ်မလားကြောက်တဲ့ပုဂ္ဂိုလ်တော်မှလမ်းမဆုံးသေးရင်တော့လည်းပြန်ဝင်ခြင်းဝင်ရအောင်မယ်ဟုတ်တယ်မလားအဲ့ဒါထောင်နဲ့တော့ပုံပြီးမကျင်းဘူးလား
ထောင်ကတော့နည်းနည်းသွားလို့လာလို့နည်းနည်းပွားပွားရအောင်မထင်ဘူး။အဲ့အမေပဲထင်သွားလို့လာလို့ရပါမှာ။အဲ့ဒါပဲစဉ်းစားကြနော်။အဲ့တော့အဲ့ဒီဘယညာကိုအကောက်အောင်ဆက်ပြီးလေ့ကျင့်တော့မလိုရတယ်လေ။ဒီအဋ္ဌင်္ဂပိစုပန်အစ္ဆတဘိဒအစရှိတဲ့27မျိုးသောအခြင်းအဖြစ်ဒီနေ့တဲ့ဥပါဒဏ်ရဲ့ခန္ဓာ၅ပါးပရိစ္ဆေသမုပ္ပါဒ်အင်္ဂါယဒီတရားတွေကိုပဲအနိစ္စဒုက္ခအနတ္တအပြည့်အစုံကိုကြည့်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးဌာန်ချင်းပြီးရှုရတယ်။ရှုလိုက်တဲ့အချိန်ခါမှာကြောက်မဲ့ဖွယ်ဘေးအဖြစ်ထင်လာတယ်။ဥပမာတစ်မျိုးအနည်းနဲ့စာမံပြောထင်တာကတော့ဘုန်းကြီးတို့သေကံပဖြတ်ကဏ္ဍဆိုကြလို့နော်။ဒီအဝရင်မြစ်တို့လိုမှသိချင်းရှားပါတယ်နော်။သေကံပဖြတ်ကဏ္ဍမှမတ်တရပြီးကြည့်လိုက်ကြတာဘယ်ဘက်ကြည့်လိုက်လဲသေကံပကြီးကပြောကြနေတယ်။ညာဘက်ကြည့်လိုက်တော့လည်းပြောကြနေတယ်။ရှေ့ကြည့်လိုက်လည်းပြောနေတယ်။နောက်ကြည့်လည်းပြောတော့မယ်။မိမိရက်နေတာလည်းပြောတော့မယ်။အဲဒီလိုဆိုတော့ဩဒီနေရာသိကြောက်ဖို့ကောင်းတယ်ညာဘက်ရက်မနေနဲ့သွားကြလို့ခေါ်မဖြစ်ဘူးလား။ခုဒကာကြီးတွေရက်နေတာဘာဖြစ်လို့လဲမကြောက်တော့မကြောက်တော့ဟုတ်တယ်မလားအဲဒီကနေပြီးတော့ရှေ့တစ်ဆင့်တက်ပြီးတော့ရှုလိုက်တဲ့အချိန်ခါမှာဘာဖြစ်လဲသင်္ခါရတရားတွေရဲ့အပြစ်တွေကိုမြင်လာပြီအနိစ္စဆိုတဲ့ပြည့်ချက်ဒုက္ခဆိုတဲ့ပြည့်ချက်အနတ္တဆိုတဲ့ပြည့်ချက်ကြီးတွေကိုကောက်ကွက်ခုံခင်မြင်ပါတယ်ဒါပြင်းနဲ့ဒီနေရာမှာအာရိနိဝဉာဏ်ပိုင်းမှာပြည့်ချက်၅မျိုးစာကဖော်ပြထားတယ်ဥပါဒဖြစ်နေတဲ့သဘာဝဘုဒ္ဓဘဝအမျိုးမျိုးမှာဖြစ်တဲ့သဘာဝနိမိတ်တသင်္ခါရတရားတို့ရဲ့အမှတ်နိမိတ်အာယုဟနသင်္ခါရတရားတွေဖြစ်ပေါ်လာအောင်ကြိုးစားအထောက်နေတဲ့ကံတွေကိုထူထောင်နေတဲ့လုပ်ငန်းပရိသန္တိပရိသန္တိဒီနေရာချင်းဆိုတဲ့ဒီလုပ်ငန်းခွင်းနေအပေါ်မှာအပြစ်မတန်မြင်သွားတယ်သင်္ခါရတရားရဲ့ဖြစ်နေတာကိုလည်းသိပြီးအမြင်တယ်ဖြစ်လို့ရှိရင်နောက်ထပ်ပြောင်းမယ်ဆိုတာကြည့်နေတော့သူဖြစ်ချင်းဖြစ်တာကိုကြည့်နေတဲ့စိတ်ဓာတ်ကိုမရှိတော့ဘူးဘဝဘုဒ္ဓဘဝတွေကထက်ခတ်တက်ခတ်ဖြစ်နေတယ်ဒီလိုပဲဒုက္ခရောက်မယ်ဆိုတော့မြင်နေတယ်မြင်နေတဲ့အတွက်ဒီဘဝဘုဒ္ဓတို့ရဲ့အနိစ္စဆိုတဲ့ပြည့်ချက်ဒုက္ခဆိုတဲ့ပြည့်ချက်အနတ္တဆိုတဲ့ပြည့်ချက်တွေကိုမြင်နေတယ်နောက်တစ်ခုနိမိတ်တသင်္ခါရတရားတွေအတိတ်ကမိစ္ဆုပန်အစ္ဆတမိတ်တအစရှိတဲ့ကာလသုံးပါးသဏ္ဍာန်၅ပါးအတွင်းမှာတင်ရှိနေတဲ့ဒီသင်္ခါရတရားယုံနာဓမ္မတွေကိုလှန်ကြည့်လိုက်တော့လေအကုန်လုံးအနိစ္စဆိုတဲ့ပြည့်ချက်ဒုက္ခဆိုတဲ့ပြည့်ချက်အနတ္တဆိုတဲ့ပြည့်ချက်တွေပဲတွေ့ဒီသင်္ခါရတရားတွေကိုဖြစ်ပေါ်လာအောင်အထုတ်နေတဲ့အာယုဟနာခေါ်တဲ့ကံနေလှမ်းကြည့်လိုက်တော့လေဒီကံနေမှာလည်းအနိစ္စဆိုတဲ့ပြည့်ချက်ဒုက္ခဆိုတဲ့ပြည့်ချက်အနတ္တဆိုတဲ့ပြည့်ချက်တွေရှိပရိနန္ဒီလှမ်းကြည့်လိုက်တော့ပရိနန္ဒီခံမှာလည်းအနိစ္စဆိုတဲ့ပြည့်ချက်ဒုက္ခဆိုတဲ့ပြည့်ချက်အနတ္တဆိုတဲ့ပြည့်ချက်တွေရှိတယ်အဲ့ဒီအဖြစ်အနန္စာတွေကိုစနစ်တကျမြင်နေတယ်မြင်လိုက်တဲ့အတွက်စိတ်ဓာတ်ကဘယ်ဘက်ညွတ်သွားလဲအနုဘဒမဖြစ်တဲ့ဘက်ကိုညွတ်သွားတယ်အဘုဒ္ဓဘဝမရှိတဲ့ဘက်ကိုညွတ်တယ်အာနိမိတ်တသင်္ခါရတရားတွေမရှိတဲ့ဘက်ကိုညွတ်နေတယ်အနာယောနသင်္ခါရတရားတွေဖြစ်ပေါ်အောင်ကြိုးစားအထောက်မှုလုံးလုံးမရှိတဲ့နိဗ္ဗာန်ဘက်ကိုညွတ်ခိုင်းဆိုင်နေတယ်အပရိသတ်တိနောက်ထပ်ဘယ်တော့မှပရိသတ်တိတည်နေမှုမရှိတဲ့နိဗ္ဗာန်ဘက်ကိုစိတ်ဓာတ်တွေကညွတ်ခိုင်းဆိုင်သွားပြီအဲ့ဒီကြမှာညွတ်သွားတယ်နော်ညွတ်မိတဲ့အခါကျတော့မှဒီသင်္ခါရတရားတွေမှငြင်းဝင်မှုယုံမုံမှုဆိုတဲ့နိဗ္ဗာန်ကညာအဲ့ဒီမှာစပြီးပေါ်တယ်နော်အဲဒီတော့ဘင်္ဂညာဘယညာအာရိလဝညာနိဗ္ဗာန်ကညာသင်္ခါရတရားတွေအပေါ်မှာငြင်းဝင်လာတယ်ယုံမုံလာတယ်အဲ့ဒီငြင်းဝင်မှုယုံမုံမှုကအဓိကဖြစ်ပါတယ်နော်ဉာဏ်စဉ်ထဲမှာသူကတော်တော်လေးဗရာဏကျတဲ့ဉာဏ်စဉ်ဖြစ်လို့တော်သုတ်တံခံများများမှာဘုရားရှင်ကဒီနိမိတ်ညာကိုဦးစားပေးပြီးခေါ်တယ်ဦးစားပေးခေါ်တယ်ဆိုတော့လေခွန်ကြီးတို့စာကရှင်းပြထတာကတော့မွေးတကောင်ကိုခါလေကဂိမ်းမြောက်ပြလိုက်ရင်ခါလေတခုတည်းမြင်တော့မဟုတ်ဘူးတကောင်လုံးကိုမြင်တယ်ဝိပဿနာဉာဏ်ဤနဲ့မှဒီနိမိတ်ဉာဏ်ကအလင်ကောင်လုံးမှရှိတယ်အလင်ကောင်ဖြစ်တဲ့နိမိတ်ဉာဏ်ကိုဂိမ်းမြောက်ပြလိုက်ရင်အစအဆုံးဖြစ်တဲ့ဝိပဿနာဉာဏ်ဤလည်းအကုန်လုံးပါသွားတယ်နော်အဲ့ဒီနီးစနစ်အဖြစ်မိစေဒီဘကနီးလို့ခေါ်ပါလေဒီနီးစနစ်အဖြစ်မြတ်စွာဘုရားကဟောတော်မူတယ်ဒါသင်္ခါရတရားတွေအပေါ်မှာညီငွေယုံမုန်းနေတဲ့ဒီနိမိတ်ဉာဏ်ကြီးကသိအားကောင်းလာပြီဆိုလို့ရှိရင်တော့မလုပ်တယ်လေဒီသင်္ခါရတရားတွေမှာငါလွတ်အောင်ယုံတော်မယ်ဆိုတဲ့ဒီလွတ်လွန်လွတ်မြောက်လွန်တဲ့စိတ်ဓာတ်တွေပေါ်လာတယ်။အဲဒီလွတ်မြောက်လွန်တဲ့စိတ်ဓာတ်ကမုတ်စိတုခမြတ်ဉာဏ်လို့ခေါ်ပါတယ်နော်။လွတ်မြောက်လွန်တဲ့ဒီအသိဉာဏ်တွေပေါ်လာတဲ့အခါကျတော့မလုပ်နဲ့။ဒီသင်္ခါရတရားတွေကိုပဲပြန်ပြီးတော့အပြည့်တည့်ကိုအာယုံယုံပြီးတော့အနိစ္စလို့ယူတယ်၊ဒုက္ခလို့ယူတယ်၊အနတ္တလို့ယူတယ်။အတိတ်ယူလိုက်၊ပြုစုံမယ်ယူလိုက်၊အနာဂတ်ယူလိုက်၊အစ္စတယူလိုက်၊ဗိဒ္ဓယူလိုက်၊ယုတ်ယူလိုက်၊နန်းယူလိုက်အဲတော့မဟုတ်ခန္ဓာငါးပါးနည်းနဲ့ယုတ်ရှုနဲ့ဝေဒနာရှုနဲ့တင်ညာရှုနဲ့သင်္ခါရရှုနဲ့ဝิญဉ်ရှုနဲ့စသဖြင့်ရှုတယ်။အဲဒီလိုရှုလိုက်တိုင်းမှာယုတ်ရှုယုံလည်းပြည့်အနိစ္စရှုတဲ့ဉာဏ်လည်းပြည့်အနိစ္စနာမ်ရှုနာမ်လည်းပြည့်အနိစ္စရှုတဲ့ဉာဏ်လည်းပြည့်အနိစ္စစသဖြင့်ဘယ်နည်းကောမဆိုမိမိကအနိစ္စလို့ရှုရင်ရှုတဲ့ဉာဏ်ကိုလည်းအနိစ္စလို့ရှုရတယ်။ဘယ်နည်းကောမဆိုမိမိကဒုက္ခရှုရင်ရှုနေတဲ့ဉာဏ်ကိုလည်းဒုက္ခလို့ပြန်ရှုရတယ်။
ဘယ်တရားကိုမဆိုမိမိကအနတ္တလို့ရှုရင်ရှုနေတဲ့ဉာဏ်ကိုလည်းအနတ္တလို့ပဲပြန်ပြန်ပြီးရှုပြရတယ်။ဘာဖြစ်လို့လဲ။အရှုကအာယုန်တွေကတော့အနိစ္စဒုက္ခအနတ္တမှန်တယ်။ရှုနေတဲ့ဉာဏ်ကြတော့အနိစ္စဒုက္ခအတ္တမြန်ဖြစ်လေသလားဆိုပြီးဒီလိုမမောနေမှာဆိုလို့ရှုတဲ့ဉာဏ်ကိုတဖန်ပြန်ပြီးမမောနေမှာဆိုလို့မလေးဝိပဿနာကဒီနေ့ကျတရားထိုင်လို့ကောင်းလိုက်တာဆိုပြီးကိုယ်ထိုင်ကောင်းတာကိုပဲစိတ်ကပြန်ပြီးနှိမ့်ချိုက်နေတဲ့အဲဒီလိုနှိမ့်ချိုက်မှာဆိုလို့မနှိမ့်ချိုက်ရဲ့အဲ့ဒီရှုတတ်တဲ့ဉာဏ်ဒီဟာလဲအကုန်လုံးအနိစ္စဒုက္ခအနတ္တဒီပဲလို့ဒီလိုအသိဉာဏ်ကိုရှင်းသွားအောင်ရှုပြရတယ်။အဲ့ဒီလိုရှုလိုက်တဲ့အချိန်ခါမှာရှုလိုက်တဲ့ဉာဏ်ကိုပဋိသင်္ခာနုပါဒနာဉာဏ်လို့ခေါ်ပါတယ်နော်။အဲ့ဒီပဋိသင်္ခာနုပါဒနာဉာဏ်ကရင့်ကျက်အောင်ဆက်ပြီးပွားလိုက်တဲ့အချိန်ခါမှာသင်္ခါရတရားတွေအနိစ္စပြည့်ချက်ဒုက္ခပြည့်ချက်အနတ္တအပြည့်ချက်ဉာဏ်ကိုကွက်ကွက်ကွန်းကွန်းရှင်းရှင်းလင်းလင်းလင်းကြီးမြင်နေတဲ့အတွက်ဘာဖြစ်လဲထိုယောဂီပုဂ္ဂိုလ်ရဲ့မန္တမဒီသင်္ခါရတရားတွေအပေါ်၌ကြောက်ကြမှုတောင့်တမှုမရှိဘဲကြောက်ကြပြင်၍ကြောက်တပြင်၍အညီအမျှလစ်လွတ်ရှုံနိုင်တဲ့သင်္ခါရုသင်္ခါရုပက္ခလို့ခေါ်ဆိုအပ်တဲ့အညာတစ်မျိုးပေါ်လာတယ်ဥပမာကတော့နည်းနည်းရိုင်းတော့ရိုင်းပါတယ်ဒါပေမဲ့စာမပြောလို့ခွန်ကြီးလည်းပြောတာပါတခါကြီးတွေဒီမကြီးတွေခွန်ကြီးစောင်းပြောတာတော့မဟုတ်ဘူးနော်သူကအိရှင်မတယောက်ကနည်းနည်းအပြစ်အနာစာတွေကအများလာတယ်ပေါင်းပြန်မှုတွေကတိတ်များတော့ကွာချင်းလိုက်တယ်ဆိုကြစို့နော်ကွာချင်းလိုက်တဲ့အချိန်ခါကျတော့ပြတ်သွားပြီပြတ်သွားပြီတဲ့ခါနောက်တည်းဒီအိရှင်မနဲ့ပြန်တွေ့တော့ဘာဖြစ်သေးလဲအဲဆန်းကတော့ဘာမှမဖြစ်ဘူးလို့ပြောတာပဲနော်အဲ့ဒါဟုတ်မဟုတ်တော့မသိဘူးဘုန်းကြီးဟုတ်တယ်မလားသူ့ဘာသူဘယ်လိုယောက်ျားနဲ့ပဲဆက်ဆံနေနေစိတ်ထဲမှာဘယ်လိုမှခံစားမှုဖြစ်ပြီးမဖြစ်သလိုပဲဒီသင်္ခါရတရားတွေမှာလည်းအနိစ္စဆိုတဲ့မြစ်ချက်ဒုက္ခဆိုတဲ့မြစ်ချက်အနတ္တဆိုတဲ့မြစ်ချက်ကြီးတွေမြင်တဲ့အတွက်ဒီသင်္ခါရတရားတွေအပေါ်ထက်ကြောက်ကြမှုတောင့်တမှုမရှိတော့ဘူးနောက်တစ်ခုဥပမာပေးထားတာကလုံကြီးတစ်ထည်ဆိုင်တစ်ဆိုင်မှသွားဝယ်တယ်သွားဝယ်လိုက်တဲ့အချိန်ကလုံကြီးဖြန့်ချိလိုက်တော့အပေါက်ကြီးသုံးပေါက်တွေ့တယ်အပေါက်ကြီးသုံးပေါက်တွေ့နေတဲ့အချိန်ကကျတော့ဒီလုံကြီးကိုလိုချင်တဲ့စိတ်ကမရှိတော့ဘူးအလားတူပဲဒီသင်္ခါရတရားတွေမှာအနိစ္စဆိုတဲ့အပေါက်ကြီးကတစ်ခုဒုက္ခဆိုတဲ့အပေါင်းကြီးရလဲတက်ခုအနတ္တဆိုတဲ့အပေါင်းကြီးရလဲတက်ခုဒီအပေါင်းကြီးသုံးခေါက်သုံးပေါက်ကိုဘုရားစနစ်တကျမြင်နေတော့လိုချင်တဲ့စိတ်ထားမရှိအလားတူပဲဘုန်းကြီးတွေပဲလှန့်ပြီးတော့လည်းပြောတာတယ်တပိတ်ဆိုင်ကိုတပိတ်လိုချင်လို့ကပ္ပယနဲ့ဘုန်းကြီးကနှောလိုက်တယ်တပိတ်ဆိုင်ကတပိတ်ထုတ်ပြလိုက်တဲ့အခါကြည့်လိုက်တော့တပိတ်ကအပေါင်းကြီးသုံးပေါက်ပြင်းအပေါင်းကြီးသုံးပေါက်ရှိနေတော့ဒီတပိတ်လိုချင်သေးလားမလိုချင်တော့ဘူးအလားတူပဲသင်္ခါရတရားတွေရဲ့အနိစ္စဆိုတဲ့အဘဒုက္ခဆိုတဲ့အဘအနတ္တဆိုတဲ့အဘဒီအဘကြီးကိုမြင်နေတဲ့အတွက်ဒီသင်္ခါရတရားတွေအပေါ်မှာကြောက်ကြမှုတောင့်တမှုမရှိတော့ပဲနေသာထိုင်သာရှိနေတဲ့ဉာဏ်ပဲအဲ့ဒီဉာဏ်ကိုရည်ရည်အောင်လက်ကျင့်အောင်ခေါ်တယ်အဲ့တော့ဒီအပိုင်းမှာဘုန်းကြီးပြောနေတာကအရှင်ကုဏ္ဏညဥဆောင်နေတဲ့ပိဿဝကိငါဟုလို့ကလည်းဒီသင်္ခါရုပ္ပကဉာဏ်တို့တိုင်အောင်တရားနာရင်းဖြင့်ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုအထိုက်လျောက်စီးပြန်နေတယ်လို့ယူဆရတယ်နော်ဒီတော့ဒီသစ္စာလေးပါးနဲ့ဆက်နေတရားစကားတွေနားကြားခွင့်ရနေတဲ့အချိန်ခါမှာကျွတ်တန်းဝင်မဲ့တတ်တယ်ပြမာရီလည်းအလတ်တူပဲဘုရားရှင်ကသစ္စာလေးပါးကိုဟောတော်မူလိုက်တဲ့အချိန်ခါမှာဒီသစ္စာလေးပါးကိုလောကီဝိပဿနာဉာဏ်ဖြင့်ထိုးထွင်းသိသိသိလိုက်တဲ့အတိုင်းသာပမာဏအထိထိုးထွင်းသိပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုဆက်လက်စီပြန်တော်မူလိုက်တာဒီသင်္ခါရုပ္ပကဉာဏ်လောက်အထိတော့ရောက်နေပြီလို့ဒီလိုအာရုံယူထားတော့ဘာဖြစ်လို့ဒီလိုပြောရတယ်လို့မေးတော့အရှင်ကုဏ္ဏညနဲ့လည်းကွာ18ခရီးသောနတ်ပြမာတို့18ခရီးသောပြမာရင်းနဲ့လည်းကွာနတ်တိကျွတ်ထိုက်တဲ့နတ်တိပေါ့အားလုံးကဒီသုတ်တန်ဆုံးတဲ့အချိန်ကမှသောတပတိမညာဘုံညာဒီပါတယ်ဆိုပြီးတော့စာကဒီလိုပြောထားတော့ဘုရားရင်ကမဖို့နိဗ္ဗာန်ကိုရနေတယ်လို့ဘုန်းကြီးပြောလိုက်ရင်ဘုန်းကြီးဘက်ကအပြစ်ဖြစ်သွားမယ်နော်သုတ်တန်ကမဆုံးသေးဘူးဒါကဘုန်းကြီးတို့တရားနာပရိသတ်ဖက်နော်တရားနာပရိသတ်ဖက်ကိုပြောပြီးတော့ဘုန်းကြီးတို့ဒီနေရာမှာဘုရားရှင်ကမိမိရဲ့အတွေ့အကြုံကိုဟောတော့မှာဖြစ်ပါတယ်နော်ဟောရမှာဖြစ်တော့မြတ်စွာဘုရားကဒီဓမ္မစကြာဒေသနာတော်မှာပဲလို့ဟောလေဣဒံဒုက္ခအရိယသစ္စာတိမေဘေခွေပုဂ္ဂွေအနတုသုတေသူဓမ္မေသူဇဂောဥဒ္ဓဘာတိဉာဏံဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအလောကောဥဒ္ဓဘာတိဘိက္ခွေခြေတယံတို့ဣဒံဒုက္ခအရိယသစ္စာတိဤကဒုက္ခအရိယသစ္စာတရားတိဟု၍မေငါဘုရားရှင်ဣတန္တ၌ဘုံဘေဟောရှိခင်ဖျားမဖြစ်ဖြင့်ဖျားမဖြစ်ဖြင့်အချင်းကားတုံကအနတ္တသုတေသူမကြဆဘုံကုံသောတမေသူတရားတို့၌စခုံပညာမျက်စိသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်ခဲ့လေပြီဉာဏ်အတိဉာဏ်သည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်ခဲ့လေပြီ
ပညာအတိပညာသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်ခဲ့လေပြီပညာကွက်ကွက်ပြောပြတိတတ်တဲ့ဉာဏ်ပညာသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်ခဲ့လေပြီဝိဇာထိုးထွင်းတိတတ်တဲ့အတိညာဝိဇာသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်ခဲ့လေပြီအလောကောပညာဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့အယောင်အလင်းသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်ခဲ့လေပြီမေငါပြည့်ရှင်ရဲ့တဏ္ဍာမှာဒီလိုဖြစ်ခဲ့ပါတယ်ဆိုပြီးတော့ဖြည့်ရှင်ကပြန်အမိန့်ရှိတယ်နော်အဲ့ဒါကတော့ဘယ်ချင်းခံပါလဲလို့မေးတော့ဗောဓိမန္တိမှာကဇုံလပ်ပြီနေမှာမြတ်စွာဘုရားကဗောဓိမင်းချေပရင်ဘွေထက်မှနဲ့ထိုင်ပြီးတော့သရင်သုံးစဉ်အချင်းအခါမှာနော်ညင်ဦးယံမဘုဘွေနိဝတ္တလူတရိညာမင်းစီမယံမဓိပသကုညာမင်းစီမမိုးတော့ယံမအသွက်ခေညာကိုရရှိအောင်ကြိုးစားအထုတော်မူတဲ့အချင်းအခါကိုမှတ်မြုပ်ပြီးကြည့်ထားတော့နော်အဲ့ဒီအချိန်ခါမှာဒီဒုက္ခသစ္စာလို့သိနေတဲ့ဉာဏ်ဒီငါပြအလောင်းတော်ရဲ့တန်တန်မှထင်ရှားဖြစ်ခဲ့တယ်လို့ဒီလိုဆိုလို့ရတယ်။အဲ့ဒီတရားကြီးကရှေ့ရခင်ကအလောင်းတော်ဘုရားမှသူကြားခဲ့ဘူးဆိုလားမကြားခဲ့ဘူးနော်မကြားခဲ့ဘူးတဲ့ဒီတရားကြီးအပေါ်၌ပညာမျက်စိကထင်ရှားဖြစ်ပေါ်တယ်ဒီနေရာမှာစက်ခုပညာမျက်စိထင်ရှားဖြစ်ပေါ်တယ်ဆိုတာကဘုရားရှင်ဘက်ကိုကွက်ပြီးပြောမယ်ဆိုလို့ရှိရင်တော့ဒီပညာမျက်စိကအရိယာမဉ္ဇဉ်၄ပါးအရိယာဘုံဉ္ဇဉ်၄ပါးတို့ဖြစ်ကြပါတယ်နော်နောက်ပိုင်းမှာအရှင်ကုဏ္ဏညတန်တံမှန်လဲဓမ္မစက္ကဥဒ္ဓဘာတိစသည်ဖြင့်ဟောထားတဲ့အတွက်အရှင်ကုဏ္ဏညကိုကွက်ပြီးပြောမယ်ဆိုလို့ရှိရင်တော့အရှင်ကုဏ္ဏညတန်တံမှန်သောတပတ္တိမဉ္ဇဉ်ဘုံဉ္ဇဉ်ကိုဓမ္မစက္ကပညာမျက်စိတရားစက္ကတရားမျက်စိလို့ဆိုလိုပါတယ်နော်သို့တော့ဟုတ်မြမယုသုတ်တန်ဆုံးကြပါစို့နော်မြမယုဘုံနာကြီးကိုမြတ်စွာဘုရားတရားဟောတော်မူတဲ့အခါမှာဒေသနာဤကုန်ပြီးဆုံးတော့မြမယုဘုံနာကြီးကအနာဂမ်မိမညာပုံညာတည်သွားတယ်အဲ့ဒီချိန်ခါမှာမြမယုဘုံနာကြီးကအသက်ဘယ်လောက်ရှိပြီလဲအသက်120ရှိနေပြီဖြစ်ပါတယ်120ရှိတဲ့အချိန်ခါမှာဘုရားရှင်ထံမှသူသိကျင်တဲ့မေခွန်းလေးတွေကိုသူကမေးလိုက်တော့ဘုရားရှင်ကလည်းကြကြနဲ့အဖြေပြတော်မူတဲ့အတွက်သူနှိမ့်ချိုက်တော့စေတနာဤကုန်ပြည့်စုံတဲ့အချိန်ခါမှာအနာဂမ်မိမညာပုံညာတည်သွားတယ်။ဒါကြောင့်ဒကာကြီးတွေဒီမကြီးတွေအားမလျှော့စားမှာနော်။အသက်120ရှိနေတဲ့ပြမယုဘုံနာကြီးတော့အနာဂမ်မိမညာပုံညာစိတ်ပါနေတယ်။အဲ့အနာဂမ်မိမညာပုံညာစိတ်တဲ့ဓမ္မယုတန်တမဖြစ်ပေါ်တဲ့ဓမ္မစက္ခုကိုတော့သောတပတိမညာပုံညာတကတကမိမညာပုံညာအနာဂမ်မိမညာပုံညာတို့ကိုဆုံးလုံးကြောင်းရှင်းထားပါတယ်နော်။ဒါကြောင့်ဒီဓမ္မစက္ခုကသူ့ဉာဏ်နဲ့သူလက်ယူရမယ်။ဘုရားရှင်ကတော့ဒီဘောဓိပင်ရှင်ပြင်ပွေတဲ့မှာပဲ40သောမညာ40သောပုံညာတို့ကိုထွတ်ထွင်းသိမြင်တော်မူတဲ့အတွက်ဘုရားရှင်အတွက်ပြောမယ်ပြောရင်တော့မညာ၄ပါးနဲ့ပုံညာ၄ပါးကိုဓမ္မစက္ခုလို့ဒီညမှာဆိုလိုပါတယ်အဲ့ဒီစက္ခုတွေဘုရားအလောင်းတော်ရဲ့တန်တမ်းမှာသင်ချားဖြစ်တယ်နော်နောက်တစ်ခုအာလောကဥဒ္ဓဘာတိပညာဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့အယောင်လေးနေလေထွတ်ခြင်းကမှာသင်ချားဖြစ်ပေါ်နေတယ်ဒါကြောင့်အယောင်လေးတွေတောက်လျှောက်မသွားဘူးလားသွားနေတယ်နော်ဒါနည်းနည်းသတိထားကြဒီနောက်မှဒါရင်ချက်ချင်းပြောမယ်နောက်တစ်ခုဒါကဣဒံဒုက္ခအရိယသစ္စာတိဤကဒုက္ခအရိယသစ္စာတရားပဲလို့ဒီလိုထိုးထွင်းသိတဲ့ဓမ္မစက္ခုခေါ်တဲ့ဉာဏ်အမြင်ပဲဒီဉာဏ်မျိုးကိုတော့သစ္စာဉာဏ်လို့ခေါ်ပါတယ်နောက်တစ်ခုဘုရားရှင်ကဆက်ခေါ်တယ်တံခောပဏိတံဒုက္ခအရိယသစ္စာပရိညေယတိမေပိခွေပုဗ္ဗေနာနုတုတေသူဓမ္မေသူစက္ခုဥဒ္ဓဘာတိဉာဏံဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာရောဂောဥဒ္ဓဘာတိဘိက္ခဝေจิตတယံတို့တံခောပဏိတံဒုက္ခအရိယသစ္စာထောဒုက္ခအရိယသစ္စာတရားကိုပရိညာယံဉာဏ်ဖြင့်ပိုင်းခြား၍သိအပ်၏ဣတိဤသို့လျင်ပုပ္ပိရှိယခေနအနန္တသူတေသူမကြသဘုကုံသောဓမ္မေသူဓမ္မတို့၌သက္ကုံပညာမျက်စိသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီဉာဏံအတိဉဏ်သည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့၏ပညာကွယ်ကွယ်မြတ်မြတ်သိတတ်တဲ့ဉာဏ်ပညာသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့၏ဝိဇ္ဇာထိုးထိုးထွင်းတင်တင်လင်းလင်းသိမြင်တတ်သည့်ဝိဇ္ဇာဉဏ်သည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့၏အလောကောဉာဏ်ပညာကြောင့်ထင်ရှားဖြစ်ပေါ်လာတဲ့အကြောင်းလင်းသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့၏မဉ္ဇဉ်ဘုံဉဏ်ကြောင့်လည်းအယောင်လေးနေထွက်ပါတယ်နောက်ပိုင်းမှာသဗ္ဗညုတဉဏ်ကြောင့်လည်းအယောင်လေးနေထွက်ကြောင်းဖော်ပြထားတယ်သဗ္ဗညုတဉဏ်ကအရတ္တမဉ္ဇဉ်နဲ့ပြိုင်တူဖြစ်လာတဲ့အတွက်ဒီမဉ္ဇဉ်ဘုံဉဏ်နေကြောင့်လည်းအယောင်လေးနေထွက်နေတဲ့ဆိုတာကိုသဘောပေါက်စေခြင်းလို့ပြောရပါနော်အဲ့တော့ဒီဒုက္ခသစ္စာတရားကပိုင်းခြားသိရမယ့်တရားပဲလို့ဒီလိုသိတဲ့ဉဏ်ကို
ကိစ္စညာလို့ခေါ်ပါတယ်အဲ့ဒီကိစ္စညာကဘယ်ချိန်ခါမှဖြစ်ပေါ်ခဲ့တယ်လို့မေးရင်တော့ဒီညာမှာဝါရခွဲလေးကိုတိကဆရာတော်ကရှင်းပြထားပါတယ်နော်ကိစ္စခေါ်ပရိဝိဒ္ဓတော်ဘဂေဝါတိကိစ္စဒီကိစ္စညာကပရိဝိဒ္ဓညာလို့ခေါ်ဆိုအပ်တဲ့မဲ့ညာဘုံညာဒီမဖြစ်မီမှာရှင်းမစွတ်တဲ့ကဖြစ်ပါတယ်လို့ကိစ္စဆရာတော်ကတော့ပြောကြတယ်ပိစ္ဆာတိအပရိပဏိဝိဒဉာဏ်ဉာဏ်ဉာဏ်ဘုံဉာဏ်ဖြစ်ပြီးတဲ့နောက်ပိုင်းကာလကြာမှဖြစ်ပါတယ်လို့အပရိဆရာမြတ်တို့ကတော့မိတ်ဆွေတော်မူကြပါတယ်တဲ့ဝါရကွဲနှစ်ခုဒီလိုဝါရကွဲနှစ်ခုကိုတင်ပြတဲ့အပိုင်းမှာဘုန်းကြီးတို့စာပေစည်းကမ်းလေးတစ်ခုရှိတယ်နောက်ဆုံးထပ်ပြီးဖွင့်ဆိုတဲ့ဝါရကိုသာလင်းအနှစ်သာရအဖြစ်မှတ်သားရမယ်ဆိုတဲ့စည်းကမ်းသတ်မှတ်ချက်ရှိတယ်အဲ့ဒီစည်းကမ်းသတ်မှတ်ချက်အရကိုကအပရိဝါဒကိုနောက်ကနေထပ်ထားတယ်နောက်ကနေထပ်ထားတဲ့အတွက်တော့မဉ္ဇဉ်ဘုံဉာဏ်နဲ့ဆိုင်ပြီးမှဒီကိစ္စဉာဏ်ကဘုရားရှင်ရဲ့မှန်တမ်းမှဖြစ်ပေါ်လာပါတယ်ဆိုတာကိုအလေးကရုပြုပြီးမှတ်သားရမယ်နော်။သို့သောဒီနေရာမှာခေရှိဆရာတော်တွေကဘာကြောင့်ဒီလိုပြောတယ်လို့မေးစရာလေးတစ်ခုတော့ရှိတယ်။ဝိပဿနာဉာဏ်အခိုက်မှာဒုက္ခသစ္စာကိုသိပြီးပြီ။ဒုက္ခသစ္စာကိုသိပြီးတဲ့အချိန်ခါမှာဒီဒုက္ခသစ္စာကိုဒုက္ခမှန်သိအောင်အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဓာတ်တင်ပြီးတော့ဝိပဿနာကရှုရမှာဖြစ်တယ်။အဲ့လိုဝိပဿနာရှုနေတဲ့အချိန်ခါမှာဩဒီဒုက္ခသစ္စာတရားကငါဒုက္ခလို့သိရမယ်တရားပဲဆိုတဲ့အသိစိတ်ကလေးတွေတစ်ခါတည်းလည်းပေါ်ခြင်းပေါ်နိုင်တဲ့သဘောရှိပါတယ်။ဒါကြောင့်အရိယမဉ္ဇဉ်မဆိုင်မီမှာဒီဝိပဿနာဘိုင်းမှာလဲဒီကိစ္စဉဏ်ပေါ်တယ်လို့သူကဒီလိုယူဆပုံရတယ်။သို့သောနောက်ကသမုဒိယသစ္စာနဲ့တွေ့ကြည့်လိုက်တော့သမုဒိယသစ္စာကြတော့ဒီလိုဖြစ်နေတဲ့သဘောပါမရှိဘူးနော်။အဲ့ဒါကြောင့်အပရိစီယတို့ကတော့ဒီကိစ္စဉာဏ်ဟာနောက်ပိုင်းမှာဖြစ်ပါတယ်ဆိုပြီးဒီလိုဖော်ပြထားတယ်ပရိဝိဒဉာဏ်ဆိုတာကမဉ္ဇဉ်ဘုံဉာဏ်ပြောတယ်မဉ္ဇဉ်ဘုံဉာဏ်ဆိုင်ရောက်ပြီးပြီနိဗ္ဗာန်ကိုသောတပတ္တိမဉ္ဇဉ်ဘုံဉာဏ်တို့ဖြင့်ထိုးထွင်းသိပြီးပြီဆိုကြဆိုဖျားရှင်အတွက်နော်အဲဒီလိုထိုးထွင်းသိပြီးတဲ့နောက်ပိုင်းကြာမှဒီကိစ္စဉာဏ်ကဖြစ်ပေါ်လာပါတယ်လို့ဆိုလိုတယ်နောက်တစ်ခုမြတ်စွာဘုရားဆက်ဟောပြန်တယ်ကတ္တဉာဏ်လို့ခေါ်တယ်နော်တံခောပဏိတံဒုက္ခရိယသစ္စာပရိညာတံတိမေဘိက္ခဝေဘုဗေအနတ္တုသူတေသူဓမ္မေသူသက္ကောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအလောကောဥဒ္ဓဘာတိတံခောပဏိတံဒုက္ခအရိယသစ္စာတောဒုက္ခအရိယသစ္စာတရားကိုဘိက္ခဝေจิตတယံတို့တံခောပဏိတံဒုက္ခအရိယသစ္စာတောဒုက္ခအရိယသစ္စာတရားကိုမိငါဖျက်အလုံးတော်သည်မိငါဖျက်သည်ပရိညာတံတိထိုးတွင်ရတရားပြီဟု၍ဘုဗေရှေယခေနဲ့ဏ္ဍုတုတေသူမကြသဘုကုံသောတမေသူဓမ္မတို့၌ဘာဓမ္မလဲလို့မေးရင်တော့ဒီနေရာမှာဒုက္ခသစ္စာအကြောင်းပြောတဲ့အတွက်ဒုက္ခသစ္စာဓမ္မပဲနော်ဓမေသူဓမ္မတို့၌သကုံပညာမျက်စိသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီဉာဏ်နဲ့အတိဉာဏ်သည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီပညာကွက်ကွက်ပြပြသိတတ်တဲ့ဉာဏ်ပညာသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီဝိဇ္ဇာထိုးထူထွင်းထွင်းထင်ထင်လင်းလင်းသိမြင်တတ်တဲ့ဝိဇ္ဇာဉာဏ်သည်ဥဒ္ဓဘာတိခြင်းရှားဖြစ်ပေါ်တော်မူခဲ့လေပြီ။သက္ခုရဲ့ဉာဏ်ရဲ့ပညာရဲ့ဝိဇ္ဇာရဲ့တန်ကတော့ပရိယေသူတွေပဲနော်။အလောကောဉာဏ်ပညာကြောင့်ဖြစ်ပေါ်လာတဲ့အယောင်လင်းသည်ဥဒ္ဓဘာတိခြင်းရှားဖြစ်ပေါ်တော်မူခဲ့လေပြီ။ဤကဒုက္ခအရိယသစ္စာဖြစ်တဲ့ဒီဒုက္ခအရိယသစ္စာကိုငါသည်ပိုင်းခြားသိပြီးပြီလို့ဒီအသိဉာဏ်နဲ့ဖျက်ဘုရားရှင်ရဲ့တန်တမ်းမှာဖြစ်ပေါ်ခဲ့တယ်အဲ့ဒါကဘယ်ခါမှဖြစ်တယ်လို့မေးတော့လဲခொနကဒီကဆရာတော်ကတော့သူကရှင်းထားတယ်မဉ္ဇဉ်ဘုံညာကိုဆက်ရောက်ပြီးတဲ့အချိန်ခါကျမှဖြစ်ပေါ်တာပါဆိုပြီးတော့ဒီလိုရှင်းထားတယ်ဒါအပရိဆရာတော်ရဲ့ဝါဒနော်တတ္ထကတ္တဉာဏ်ံဆိုပြီးတော့အလားတူပဲကတ္တဉာဏ်လည်းဒီတိုင်းပဲဆိုပြီးဒီလိုဖွင့်ထားတယ်အဲ့တော့ကေစီဆရာတော်တို့ကတော့အရိယာမဲ့မဆိုင်မီရှိပိုင်းမှာလည်းဖြစ်ပါတယ်လို့သူတို့ကတော့ပြောချင်တယ်နော်။အပရိစီယံမြတ်တို့ကတော့အရိယာမဲ့ဆက်ရောက်ပြီးတဲ့အချိန်ခါကျမှဖြစ်ပါတယ်လို့ဒီလိုပြောတယ်။ဒါတော့ဒုက္ခသစ္စာမှာဉာဏ်ဘယ်နှမျိုးဖြစ်သွားလဲ ?4 မျိုး။နံပါတ်1ကဤကဒုက္ခသစ္စာလို့သိတယ်။ဒါကသစ္စာညာ။နံပါတ်2ကဤကဒုက္ခဤဒုက္ခသစ္စာကိုငါပိုင်းခြားသိရမယ်တရားဖြစ်တယ်လို့သိတယ်။ဒါကကိစ္စညာ။နံပါတ်3ကျတော့ဤဒုက္ခသစ္စာကိုငါပိုင်းခြားသိပြီးပြီ။ဒီလိုသိတယ်အဲ့ဒီအသိဉာဏ်ကကတ္တဉာဏ်ပဲနော်ဒုက္ခသစ္စာမှာသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဆိုပြီးသုံးခုရှိတယ်အလားတူပဲနောက်တစ်ခုသမုဒိယသစ္စာလည်းသုံးခုဆက်ဟောတယ်နော်ဣဒံဒုက္ခသမုဒိယအရိယသစ္စာတိမေဘိက္ခဝေဘုဗေနံတုတေသူဓမ္မေသူသက္ကောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအလောကောဥဒ္ဓဘာတိဘိက္ခဝေ चित्त ယံတို့
ဣဒံဤဣဒံဒုက္ခသမုဒိအာရိယသစ္စာတိဤကဒုက္ခအာရိယသစ္စာတရားတိဟု၍မေငါဖျက်ရှိတန်တန်၌ပုပ္ပေရှိယခေ၌အနန္တဘုသူတေသူမကြစဘုခုံသောဓမေသူသမုဒိယသစ္စာဓမ္မတို့၌သက္ကုံဉာဏ်ပညာမျက်စိသည်သက္ကုံပညာမျက်စိသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီးဉာဏ်အသိဉာဏ်သည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီးပညာကွက်ကွက်ပြပြသိတတ်တဲ့ဉာဏ်ပညာသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီးဝိဇ္ဇာထို့ထို့ထွင်ထွင်ထင်ထင်လင်းလင်းသိမြင်တတ်တဲ့ဝိဇ္ဇာဉာဏ်သည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီးအလောကောဉာဏ်ပညာကြောင့်ဖြစ်ပေါ်လာတဲ့အယောင်လင်းသည်ဥဒ္ဓဘာတိထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီးဤကဒုက္ခအရိယဒုက္ခဖြစ်ကြောင့်သမုဒိယအရိယသစ္စာတရားပဲလို့ထို့ထွင်သိခဲ့တယ်နော်ဒါကသစ္စာဉာဏ်ပဲเนาะအဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်အကျိုးဒုက္ခသစ္စာတရားထင်ရှားဖြစ်ပုံကိုဘုရားအလောင်းတော်ကဘုရားရှင်ကသိပါတယ်เนาะဘုရားအလောင်းတော်လို့ပြောချင်းလဲပြောနိုင်သေးတယ်ဒါကဘုရားမဖြစ်ဘူးเนาะအဲ့ဒီချိန်ကမှထုံးထင်းသိတယ်ဆိုတော့ဘုရားအလောင်းတော်ရဲ့သမုဒိယသစ္စာနောက်ဆုံးဘဝမှာပါလဲရှစ်ရှစ်ဘဝတွေကတော့များလိမ့်မယ်เนาะနောက်ဆုံးဘဝမှာဘာသမုဒိယသစ္စာလဲလို့မေးရင်တော့ဘုန်းကြီးဒီနေရာမှာဘုရားအလောင်းတော်ရဲ့သမုဒိယသစ္စာအကြောင်းလေးကိုပြောခြင်းပါတယ်အထက်သလေးလေးအထက်ကရမှာဖွင့်ဆိုထားတယ်။ဘုန်းကြီးတို့ဘုရားအလောင်းတော်ကဘုရားဖြစ်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်ဖြင့်ကံဒီကိုမထူထောင်ခဲ့ဘူးလားထူထောင်ခဲ့ပါရမီ7ပါးဖြစ်ခြင်းခဲ့တယ်ပါရမီ7ပါးအပြတ်3နည်းပေါ့နော်ပါရမီဥပပါရမီပရမတ်ထပါရမီဆိုတဲ့ပါရမီအပြတ်30ကိုစနစ်တကျဖြစ်ခြင်းခဲ့တယ်ယောယောသတိတမဲ့ကာမဝတ္ထုအစွန်းစွန်းလေးစွန်းတော့လှူဒန်းပြီးတော့ဖြစ်ခြင်းနဲ့ပါရမီ7ပါးကယောယောပါရမီပဲ။အင်္ဂါခြေလက်တွေကိုစွန့်လွှတ်ပြီးတော့ပါရမီ7ပါးကိုဖြစ်ခြင်းနဲ့အဲ့ဒီပါရမီ7ပါးကဥပပါရမီ။ကိုယ်သက်ကိုစွန့်လွှတ်ပြီးတော့ပါရမီ7ပါးကိုလည်းဖြစ်ခြင်းနဲ့အဲ့ဒီပါရမီ7ပါးကြတော့ပရမတ္ထပါရမီ။အဲ့ဒီပါရမီတွေကိုဖြစ်ခြင်းကြတော့အဲ့ဒီပါရမီတွေထဲမှာဘယ်ပါရမီကအကျိုးပေးတယ်၊ကံတွေကသိမြတယ်၊လေးသိခြင်းနဲ့ကုပါရသိအတွင်ဖြစ်ခြင်းနဲ့ကုသိုလ်ကံပါရမီတွေကသိမြားနေတယ်။ဒီကုသိုလ်ကံဤတဲ့ကကံတစ်ခုကအကျိုးပေးရမှာလေဆိုတော့ဘယ်ကံကအကျိုးပေးတယ်လို့မေးတော့မေတ္တာပုပ္ပဘာကမတိပ္ပဒါတဲ့မေတ္တာဇံရဲ့ရှေ့မှာတည်ရှိနေတဲ့ပုပ္ပဘာကပဋိပ္ပဒါလို့ခေါ်ဆိုအပ်တဲ့မေတ္တာဇံရအောင်ရှင်းနေတဲ့ရှင်းစဉ်ဘိုင်းမှာပါနေတဲ့ကုသိုလ်ကံတွေကအကျိုးပေးတာမေတ္တာဇံကဘာကြောင့်အကျိုးမပေးတယ်လို့မေးရင်တော့မေတ္တာဇံကပြမပြီးမှပဲပဋိသင်္ဌေအကျိုးကိုပေးနိုင်တဲ့ဆွာရှိတယ်လူပြည်မှာပဋိသင်္ဌေအကျိုးပေးနိုင်တဲ့ဆွာမရှိဘူးကိုဘုရားလောင်းတော်ကလူပြေမှာပြိသန်တွေဒီနေရတာဖြစ်တော့မေရမယဝနိုင်ကိုဝင်တဲ့အချိန်ခါမှာမေတ္တာဇံမရပြီမေတ္တာဇံရဲ့ရှင်နာမှာကပ်နေတဲ့အလွန်အကောင်းနေတဲ့ဥပ္ပစရတမာတိဇောတွေရှိတယ်။အဲဒီဥပ္ပစရတမာတိဇောကုသိုလ်တရားတွေကဘုရားအလောင်းတော်ရဲ့ပြိသန်တွေခန္ဓာ၅ပါးကိုဖြစ်စေပါတယ်။ဖြစ်စေတော့ဒီနေရာမှာအဝိဇ္ဇာနဲ့ဥပါဒဏ်ကရကံတွေကဘယ်ပုံဘယ်ပန်းပြိလအဖြစ်နားလည်ရမလဲလို့နေစရာရှိတယ်။ဘုရားဖြစ်ခြင်းနဲ့ဆိုတဲ့စိတ်ဓာတ်ဖြင့်ကံကိုထွန်ခဲ့တာဖြစ်တော့ပရမတ္ထသစ္စာနဲ့ကပြောမယ်ဆိုလို့ရှိရင်ဘုရားဆိုတာရှိလားအဲ့ဒါကပြောနေပြောရင်နားလည်ရင်မှတ်တယ်နော်ပရမတ္ထသစ္စာနဲ့ကပြောတော့ဘုရားဆိုတာကမရှိဘူးဘုရားဆိုတဲ့ပုဂ္ဂိုလ်တူရှိတယ်အဲ့ဒီပုဂ္ဂိုလ်တဏ္ဍမတည်ရှိတဲ့ဓာလေးပါးကိုသိသိကြည့်ပါသိသိလိုက်ရင်ယုတ်ကလအမှုန်လေးတွေပဲတွေ့အဲ့ဒီကလအမှုန်လေးတွေကိုတက်ခွဲကြည့်လိုက်တော့ကလတစ်ခုတစ်ခုမှာဘဒုယဘောဒီသောဝါယောအစိမ့်နဲ့ယတ္တဩဇာဆက်တည်းဖြင့်သဘောတရားရှိခုကိုကုဆယ်ခုဆက်တည်းရှိတယ်။အဲ့ဒီသဘောတရားတွေကဖြစ်ပြီးတဲ့အချက်ချင်းပြတ်တယ်။ဘယ်ကလမရှိတဲ့ယုတ်ကိုဘုရားလို့ခေါ်မလဲ။ထက်ခတ်ထက်ခတ်ဖြစ်တဲ့ထက်ခတ်တက်ခတ်ပြတ်နေတဲ့အစမပြ။ကံအရှိန်မကုန်မချင်းဖြစ်ပြတ်တယ်။ဖြစ်ပြတ်နေတဲ့အစဉ်တန်းတစ်ခုပဲ။ဒါကဘုရားပဲလို့ပြောပြတော့အောင်အချင်းရှိသလား။မရှိဘူး။အလားတူပဲဘုရားရှင်ရဲ့တဏ္ဍာမတည်ရှိတဲ့အနန္တရားတွေလန့်ကြည့်လိုက်။တို့လည်းဖြစ်ပြီးပြတ်နေတယ်ပဲ။မြဲတာမြဲမယ်ဆိုရင်ဒီဘုရားဟာဒီနေ့အထိရှိရမှာပေါ့။မမြဲဘူးအလုံးတို့လည်းအိစ္ဆတရားဒုက္ခတရားအနတ္တတရားတွေဖြစ်နေတယ်နော်အဲဒီတော့တို့ကဖြစ်ပြီးပြည့်နေတဲ့တရားတွေကိုဘယ်တရားကိုဘုရားလို့ခေါ်မလဲခေါ်စရာအကြောင်းမရှိဘူးသို့တော့ဘုရားလို့အတိမှန်နေတဲ့ဘောကဘုရားဒါပြောချင်တာနော်အဲဒီဘုရားဘောကိုလှန်ထွက်တန်တက်မဲ့နေတဲ့ဘောလေးကတဏ္ဍစိတ်ကဆွဲနေတဲ့ဘောကဥပါဒါဒီအဝိဇ္ဇာတနာဥပါဒံချံရံပြီးတော့မေတ္တာဘာဝနာကမ္မထာနေစီရင်ခဲ့တဲ့သဘောပါရမီ7ပါးဖြစ်ခြင်းခဲ့အဲ့ဒီကောင်းမှုကိုကုသိုလ်ကံဒီလက်ကမေတ္တာဇံရဲ့ရှင်းလန်းကပ်နေတဲ့အလွန်အကောင်းနေတဲ့ဥပ္ပစရတမာတိဇောလို့ခေါ်ဆိုအပ်တဲ့မေတ္တာဘာဝနာစိတ်ရှိတယ်။ရေပုံညာအဖြစ်စိတ်စရတိ30နဲ့လင်းလုံးရှိပါတယ်နော်။ဘုံကြီးဒီလောကရေလက်ပြတ်တဲ့30လင်းလုံးနဲ့အနတ်တူပဲ။သူကတော့သရဝပညာကိုအာယုံပြုတယ်။အ
အဲ့ဒီ34လုံးသောတရားတွေကသင်္ခါရဘဝတစ်ခုကိုဖြစ်ပေါ်လာအောင်ပြုပြင်ပေးနေတဲ့စွမ်းအားရှိနေတဲ့သင်္ခါရတရားတွေပဲအဲ့ဒီသင်္ခါရတရားတွေကလည်းအနိစ္စတရားပဲအနိစ္စပြင်းချင်းကြောင့်သူတို့လည်းဖြစ်ပြီးတာနဲ့ဖြစ်သွားတယ်ဖြစ်သွားတဲ့အတွက်ကြောင့်သူတို့ကနောက်တစ်ချိန်မှာသူမြင့်သူမြောင်းနဲ့တောင်းတနေတဲ့ဘုရားဘုရားလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအင်ကမ္မတ္တတိကိုယုံနဲ့အစင်မှမြုပ်နှံပြီးမှသာချုပ်ပြတ်သွားတယ်အဲ့ဒီစွမ်းအင်ကမ္မတ္တတိလေးကိုကံလို့ခေါ်ပါတယ်ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံဆိုတဲ့အကြောင်းကားကိုဖြစ်တယ်နော်အဲ့ဒီအကြောင်းကားကသစ္စာတိသရဏိယဘာသစ္စာလဲသမုဒိယသစ္စာပဲအဲ့ဒီသမုဒိယသစ္စာကြောင့်ဘုရားအလောင်းတော်မိခင်ဝန်ထဲမှာပြိဋ္ဌာန်ကြီးခန္ဓာ၅ပါးတည်နေရတဲ့ခန္ဓာ၅ပါးလာဖြစ်ပါတယ်နော်ဒီသမုဒိယသစ္စာကိုသမုဒိယသစ္စာမှန်သိအောင်စနစ်တကျဘုရားအလောင်းတော်ကရှုပါတယ်နော်ဒီလည်းသိတယ်သိလိုက်တော့ဘုန်းကြီးဒီနေရာမှာထပ်ပြောခြင်းနဲ့အချက်ကလေးတစ်ခုရှိတယ်ဆိုရင်ကံကသရဝအလုံးအပေါ်နဲ့မေတ္တာဘာဝနာဖြင့်ဖြန့်ကျက်ပြီးတော့ရှုပွားသုံးသပ်နေတဲ့ကုသိုလ်သင်္ခါရကံကြီးဖြစ်နေတယ်။အဲဒီကုသိုလ်သင်္ခါရကံကြီးကသူ့ကိုအကျိုးပေးတဲ့အတွက်ဘုရားရှင်ရဲ့တန်တမအလုံးအကောင်နဲ့မေတ္တာတတ်နေရှိနေတယ်။ဘယ်သဘောကိုမှမြတ်စွာဘုရားအပြစ်မမြင်ဘူး။အလုံးကိုသိရင်အလုံးကိုပဲခွင့်လွန်နိုင်ပါတယ်ဆိုတဲ့စိတ်ထားဘုရားမှာအမြင်ရှိတယ်။အရှင်ဒီမတ္တအပေါ်မှာထားရှိတဲ့မေတ္တာနဲ့အရှင်ရဟုလိုအပေါ်ထားရှိတဲ့မေတ္တာအတူတူပဲနည်းနည်းမှမကွဲပြား